ဒီဘာနိုင်ငံတွေကိုအကြောင်းမျိုးမျိုးနဲ့ရောက်ရှိပြီးညမနိုင်ငံကိုပြန်ပို့အတွက်အခက်အခဲကြုံနေရတဲ့ညမနိုင်ငံသားတွေကိုပြန်လည်ပို့ဆောင်ရေးအစီအစဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာညမနိုင်ငံတန်ယုံချူကထုတ်ပြန်ထားပါပြီ။ဂျပန်၊ကိုရီးယား၊အိန္ဒိယ၊စင်ကာပူနဲ့ထိုင်းနိုင်ငံတွေကိုရောက်ရှိနေပြီးအပီးပြန်လည်ထွက်ခွာမဲ့သူတွေနဲ့ဆက်လက်နေထိုင်ဖို့အခက်အခဲဖြစ်နေသူတွေကိုညမနိုင်ငံကိုပြန်လည်ပို့ဆောင်ရေးကိစ္စတွေကိုအဆိုပါနိုင်ငံများရှိတဲ့သက်ဆိုင်ရာတန်ယုံတွေကအတိအသထုတ်ပြန်ထားပါပြီ။ ပြည်ပနိုင်ငံအကျိုးရဲ့ COVID-19 ရောဂါနဲ့ပတ်သက်ပြီးကန့်သက်ထိ ंछ ုပ်မှုတွေကြောင့်ပြည်ပရောက်ညီမနိုင်ငံသားချို့ဟာဆက်လက်နေထိုင်နိုင်ဖို့အခက်အခဲတွေကြုံတွေ့နေရတယ်လို့ညီမစိုးရရဲ့ညီမနိုင်ငံကိုနိုင်ငံတော်ကလေးကြောင်းခီးစဉ်ဝင်ရောက်စဉ်သက်권ကို မေလာဆောင်းငါးရနေ့ထိကန့်သက်ထားတဲ့အတွက်ကြောင့်ပြည်ရင်ကိုပြန်လာရေးအတွက်အခက်တွေ့နေရလို့လည်းသိရပါတယ်။တန်ယုံနေရထုတ်ပြန်မှုတွေအရမေလာပထမဘက်မှာပြန်လဲပို့ဆောင်ရေးနှီးနှိုင်းစီစဉ်ထားတဲ့နိုင်ငံတွေရှိတယ်လို့ပြန်လဲခေါ်ယူရေးအတွက်လေကြောင်းလိုင်းနဲ့နေရနှီးနှိုင်းစဉ်နိုင်ငံတွေလည်းရှိနေပါတယ်။အဆိုပါ relief flight ကဲဆဲရေးလေရင်နဲ့လိုက်ပါပြီးပြည်ရင်ကိုပြန်လာမဲ့သူတွေအနေနဲ့ပြန်လဲရောက်ရှိတဲ့အခါဂျမိုင်းနဲ့အာဇာဝန်ကြီးဌာနကစောင့်မှတ်ထားတဲ့ community based facility coordinating 22ရဲ့ home coordinating 9ရဲ့နေထိုင်ခြင်းကိုမဖြစ်မနေလိုင်းနာဆောင်ရဲရမယ်လို့ထုတ်ပြန်ချက်တည်းအပြပြပြပါလိမ့်မယ်။